Real Madrid အသင်းမှာသူကဘောင်ဝင်တဲ့ကောင်ပါဆိုပြီးဝန်ခံလိုက်တဲ့အန်ဒရစ်ပရိသတ်များလုံးပဲမင်္ဂလာများ MT Daily Sport Page ကနေပြန်လည်ကြိုလိုက်ပါရင်တချို့သောလူငယ်တွေဟာနေရာမှာပြီးရောက်လာတတ်ကြသလိုတချို့သောလူငယ်တွေဟာမှားနေတဲ့နေရာကြီးမှာပဲအဆင်ပြေသလိုနေခဲ့ကြတာကိုမြင်တွေ့နေခဲ့ရတာပါအနာဂတ်တွေပြောင်းဆုံးခဲ့သလိုမျော်လင့်ချက်တွေလည်းဝေဝါးနေခဲ့တဲ့လူငယ်တွေအတွက်စ조사မှုတွေကအရာမထင်သလိုဖြစ်နေတတ်ပြီးဘလောက်ပဲစ조사တချို့တွေကနေရာတွေပြောင်းပြီးအနာဂတ်တွေလည်းဝေဝါးသွားတတ်ကြပါရင်အဲ့လိုအနာဂတ်တွေဝေဝါးနေတဲ့လူငယ်တွေထဲမှာ Real Madrid အသင်းရဲ့လူငယ်ကစားသမားလေးအန်ဒရစ်လည်းတယောက်ပါဝင်ပါမယ်ဆက်ရှင်နှစ်သားလူငယ်ကစားမလေးဟာယခုနှစ်ဘောလုံးရသည့်အစာပိုင်းမှာဘရာဇီးကလပ်ပါမီယအသင်းကနေ Real Madrid အသင်းစီကိုရောက်ရှိလာခဲ့ပြီးဘောလုံးလောကရဲ့အင်အားကြီးကလပ်အသင်းဖြစ်တဲ့ Real Madrid နဲ့အတူခြေစွမ်းပြကစားပြီးအောင်မြင်မှုတွေရယူသွားဖို့အတွက်မျှော်လင့်ထားခဲ့သူလည်းဖြစ်ပါတယ်။ဒါပေမဲ့ဆက်ရှင်နှစ်သားလူငယ်ကစားသမားလေးတယောက်ရဲ့အခြေအနေဟာထင်ထားသလိုဖြစ်မလာခဲ့ပဲဘရာဇီးသားလူငယ်ကစားသမားလေးဟာ Real Madrid မှာပွဲထွက်ခွင့်ရဖို့အတွက်ရုန်းကန်နေခဲ့ရသူပါ။ Real Madrid ဆိုတာအကျယ်ဝန်းကစားသမားတွေများသလိုထိပ်တန်းကစားသမားများစွာနဲ့ဖွဲ့စည်းထားတဲ့ကလပ်အသင်းတစ်သင်းဖြစ်တဲ့အတွက်အန်ဒရစ်တယောက်နေရာတနေရာရဖို့အရေးတော်တော်ယုံတန်ယုံစူးစမ်းမှုမျိုးနဲ့ရမှာမဟုတ်ဘူးလို့ဆိုရမှာပါလက်ရှိ Real Madrid အသင်းရဲ့တိုက်စစ်ပိုင်းမှာအမ်ဘာပေလိုထိပ်တန်းတိုက်စစ်ကစားသမားတယောက်လုံးရှိနေခဲ့တဲ့အချိန်မှာအန်ဒရစ်အနေနဲ့ပွဲထွက်ခွင့်နေရာအတွက်ရုန်းကန်နေခဲ့ရတာဖြစ်ပါတယ်ဗီနီစီယန်ရိုဒီဘယ်လင်ဟန်တို့လိုကစားသမားတွေရှိနေတဲ့ Real Madrid အသင်းမှာအန်ဒရစ်နဲ့အာဒါကူလာတို့ဟာပွဲထွက်ခွင့်အတွက်ရုန်းကန်နေခဲ့တာပါအဲ့လိုပွဲထွက်ခွင့်တနေရာစာအတွက်ရုန်းကန်နေခဲ့ရတဲ့အတွက်လည်းအန်ဒရစ်နဲ့အာဒါကူလာတို့ဟာလာမယ့်ရာသီမှာအငှားထွက်ကစားပွဲရှိတယ်ဆိုတဲ့သတင်းတွေကလည်းထွက်ပေါ်နေခဲ့ကြတာပါ Real Sociedad နဲ့ပွဲစဉ်မှာ Real Madrid အတွက်သွင်းကိုတကိုသွင်းယူပေးနိုင်ခဲ့တဲ့အန်ဒရစ်ဟာသူဟာ Real Madrid မှာဘောင်ဝင်တဲ့ကောင်ဖြစ်တယ်ဆိုပြီးခုလိုဖွင့်ရသွားခဲ့ပါတယ်ဒီမှာဆိုရင်ဗီနီစီယန်အမ်ဘာပေဘယ်လင်ဟန်နဲ့ရိုဒီကိုတို့ရှိတယ်သူတို့လေးယောက်ကကမ္ဘာပေါ်မှာဆိုရင်အကောင်းဆုံးကစားသမားတွေဖြစ်ကြပါတယ်ဗျာသူတို့ခြားထဲမှာဆိုရင်ကျွန်တော်ကဘောင်ဝင်သေးပါဘူးကျွန်တော်အစင်းသစ်ဖြစ်နေဖို့အတွက်အလုပ်စူးစမ်းရမယ်တင်ယူရမယ်ဒီအသင်းရီးရဲ့မှာတက်လုံးစာနေရဖို့အတွက်စူးစမ်းမှကိုရပါမယ်ဆိုပြီးတော့ပြောကြားသွားခဲ့ပါတယ်ဘာလို့အစားနဲ့ပတ်သက်တဲ့သတင်းတွေကိုအကောင်းဆုံးတင်ဆက်ပေးနေတယ်ကျွန်တော်တို့ရဲ့ page တွေကို like and follow လေးလုပ်ပေးခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ